ါဗျာ။ Mainland Media ကိုရဲ့ Network Media Group ရဲ့ Podcast Season ကနေကြိုဆိုပါရစေ။ဒီ Season ကတော့တိုင်းဒေသဒေသတွေထက်ကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တဲ့တွေကိုစူးစစ်သိဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတိုက်ရိုက်နားဆင်နိုင်တယ်လို့ဒေါက်လောက်လောက်ထားပြီးအဆင်ပြေတဲ့အချိန်မှာနားထောင်ရင်လည်းရပါတယ်။ကျွန်တော်ကပြည်သားပါ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကချင်ပြည်နယ်ဗမော်မြို့နယ်ဒေါ်ဖုံရန်အနီးခန်းကိုင်တောက်ရှိစစ်ကောင်စီတပ်လက်အောက်ခံခလာရတိလေးနေတပ်စခန်းကအလံဖြူထောင်လက်နဲ့ချခဲ့ပါတယ်။2024ခုနှစ်ထဲမှာစစ်ကောင်စီတပ်ရဲ့အရှင်လက်လက်မီးရှို့တပ်ဖြတ်ခံရသူအရတားပြည်သူ71ဦးရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအတွင်း AAPP ကထုတ်ပြန်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပအုပ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်ထဲမှာစပေးရှောင်းနေရတဲ့ပြည်သူတွေကိုပအုပ်ပြည်သူစစ်ဖွဲ့ PNA ကစစ်မှုထမ်းဖို့အတ္တမခေါ်ယူမှုတွေရှိနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မှာတော့တိုက်ပွဲအတွင်းအရတားတွေရဲ့နေအများပြားထိမှန်ပျက်စီးခဲ့တဲ့အတွက်ဒေသခံစစ်ရှောင်းအများစုဟာနေရပြန်ရေးအခက်အခဲဖြစ်နေကြပါတယ်။နောက်ပိုင်းမှာတော့ကချင်တိုက်ပွဲနောက်ဆုံးအချိန်နေဘူမူကြီးနော်ဘူးနဲ့ဆက်သွယ်မေးမြန်းချက်ကိုကြားကြရမှာပါ။အခုတော့တင်းတွေကိုကျွန်တော်နဲ့တူအာမီကတင်ဆက်သွားမှာပါကချင်ပြည်ဗမော်မြို့နယ်ဒေါ်ဘုံရံအနီးခန်းကိုင်တောင်မှာရှိတဲ့စစ်ကောင်စီတပ်လက်အောက်ခံခလာရတလေးနှစ်စခန်းကအလံဖြူထောင်လက်နက်ချခဲ့တယ်လို့မြေပြင်သတင်းအရေးမြစ်တွေကပြောပါရယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကမတ်လ9ရက်နေ့မနေ့ကစပြီးခလာရတလေးနှစ်တပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်ပိတ်ဆို့ထားခဲ့ပြီးမတ်လ10ရက်နေ့ဒီနေ့မှာတော့အဲ့ဒီစစ်ကောင်စီတပ်စခန်းဘက်ကအလံဖြူထောင်အညံ့ခံလိုက်တာဖြစ်တယ်လို့ပြောပါရယ်မတ်လ10ရက်နေ့ဒီနေ့မနက်မှာဒေါ်ဖုံးရံအနီးကခန်းကင်တောင်မှာအခြေချတပ်ဆွဲထားတဲ့ခလာရတလေးနှစ်တပ်စခန်းနဲ့ဗမော်မြစ်ချနာလန်တက်လျှောက်ကစစ်ကောင်စီရဲ့တပ်စခန်းတွေကို KIA နဲ့ပူးပေါင်းအဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့လည်းမြေပြင်သတင်းအရေးမြစ်ကပြောပါရယ်ဒီလိုမျိုးတိုက်ပွဲပြင်းထန်စွာဖြစ်ပွားရာကနေဒီကနေ့မနက်7:00နာရီအချိန်လောက်မှာတော့ခန်းကင်တောင်ကခလာရ1-4တပ်စခန်းကအလံဖြူထောင်လက်နက်ချခဲ့တာပဲဖြစ်ပါရယ်2024ခုနှစ်ထဲမှာစစ်ကောင်စီတပ်ရဲ့အရှင်လက်လက်မီးရှို့တပ်ဖြတ်ခံရသူအရတားပြည်သူ71ဦးရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအတွင်း AAPP ကထုတ်ပြန်ပါတယ်။မတ်လ9ရက်နေ့မနေ့ကထုတ်ပြန်ထားတဲ့ AAPP ရဲ့ထုတ်ပြန်ချက်မှာ2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေမတ်လ9ရက်နေ့အထိနိုင်ငံတော်မှအရှင်လက်လက်မီးရှို့တပ်ဖြတ်ခံရသူ71ဦးရှိတယ်လို့ပြောပါတယ်။ဒါအပြင်ဖန်စီထိတ်သိမ်းပြီးတပ်ဖြတ်ခံရပြီးနောက်ရုပ်အလောင်းမီးရှို့ခံရသူ3ဦးစုစုပေါင်း14ဦးရှိရဲလို့ AAPP ကဆိုပါတယ်။အဲဒီ14ဦးထဲမှာအသက်60နဲ့60နှစ်အထက်တည်ဆုံးသူ9ဦးပါဝင်ပါတယ်။စကိုင်းတိုင်းမှာတော့10ဦးနဲ့တည်ဆုံးမှုအများဆုံးဒေသဖြစ်တယ်လို့ AAPP ကပြောပါတယ်။ဖေဖော်ဝါရီလ29ရက်နေ့မနေ့8နာရီခန့်ကစကိုင်းတိုင်းမုံရွာမြို့နယ်တာစီကြီးရွာကနေထွက်ခွာလာတဲ့ AR-50 ခန့်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမုံရွာမြို့နယ်ကံပြားကြီးရွာနဲ့တဲကြီးကုန်းကြီးရွာကိုဝင်ရောက်စီးနှင်ပြီးနေအိမ်တွေကိုမိရှုပ်ဖျက်ဆီးကကံပြားကြီးရွာကထပ်မပြေးနိုင်တဲ့ဒေသခံအမျိုးသမီးဒေါ်တင်ရွှေကိုမိရှို့တပ်ဖြတ်ခဲ့တယ်လို့ AAPP ကထုတ်ပြန်ချက်ထက်မှာဖော်ပြထားပါဗျ။ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်တဲကပင်စုံရွာမှာစစ်ဘေးရှောင်နေရတဲ့ပြည်သူတွေကိုပို့ပြည်သူစစ်အဖွဲ့ PNA ကစစ်မှုထမ်းဖို့အာဓမ္မခေါ်ယူမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ် PNA ကရဝေရောက်စစ်ဘေးရှောင်တွေကိုစစ်မှုထမ်းဖို့အတွက်မတ်လ10ရက်နေ့ကစပြီးအမိန့်စာနဲ့ဆင့်ခေါ်ခဲ့ပြီးမလာတဲ့သူတွေကိုတော့ငွေကျပ်4သိန်းပေးဆောင်ဖို့တတ်မှတ်ထားတယ်လို့ဒေသခံတွေကပြောပါရယ်ပင်စုံကျေးရွာအုပ်စုတဲကဝါချနန်အောပင်ဒီစတဲ့ရွာတွေကပြည်သူတွေဟာဖေဖော်ဝါရီလလယ်လောက်ကစလို့စစ်ဘေးရှောင်နေရပြီးစားနေရိတ်ခါအတွက်အကူအညီတွေလိုအပ်နေကြတာဖြစ်ပါရယ်ဒါကြောင့်လက်တလုံးမှာငွေကြေးမထည့်ဝင်နိုင်ပါနဲ့နေအိမ်တွေသိမ်းဆီးခံရမယ့်အရေးကိုစိုးရိမ်ပူပန်နေကြပါရယ်လက်တလုံးစစ်မှုထမ်းဖို့အတွက်ခေါ်ယူခံရတဲ့သူတွေကိုတပတ်ကြာစစ်တင်နှန်းပေးတော့မှာဖြစ်တဲ့အပြင်လူတွေကိုလည်းစီစစ်ရွေးချယ်ပြီးရှေ့တန်းစစ်မြေပြင်ကိုဆေးလွတ်သွားမယ်လို့ PNA နဲ့နှိဆက်သူတွေကပြောပါရယ်စီဆိုင်တိုက်ပွဲဆက်တင်လိုက်တဲ့ဇန်နဝါရီလနောက်ဆုံးအပတ်ကစပြီးပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေကအသက်18နှစ်ကနေအသက်35နှစ်ကြားအရွယ်အမျိုးသားတွေစစ်မှုထမ်းရမယ်ဆိုပြီးတော့ PNA ကထုတ်ပြန်ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအရတားတွေရဲ့နေအိမ်အများပြားထိမှန်ပျက်စီးခဲ့တဲ့အတွက်ဒေသခံစစ်ရှောက်အများစုဟာနေရပြန်ရေးအခက်အခဲဖြစ်နေကြပါတယ်။
မိုးမိတ်မြို့နယ်ထဲကတိုက်ပွဲတွေဟာဖေဖော်ဝါရီလ23ရက်နေ့မှာရပ်တန့်သွားခဲ့ပြီးကချင်လွတ်လပ်ရေးတပ်မတော်KIA နဲ့မဟာမိတ်ဘူးပေါင်းတပ်ဖွဲ့တွေကလည်းမိုးမိတ်ကနေပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။လက်ရှိမှာမိုးမိတ်မြို့ကိုစစ်ကောင်စီကပြန်လည်တပ်ဆွဲထိန်းချုပ်ထားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားချိန်နဲ့တိုက်ပွဲပြီးနောက်စစ်ကောင်စီကမြို့ကိုထိန်းချုပ်ထားတဲ့အချိန်မ
င်ဟောနန်းနဲ့လက်ခုပ်တန်းရက်ကွက်တွေဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီတက်လက်အောက်ခံတပ်မကိုကိုကတပ်သားတွေဟာဇန်နဝါရီလ29ရက်နေ့နောက်ပိုင်းမှာပြည်သူပိုင်နေအိမ်တွေဆိုင်ခန်းတွေကိုဖောက်ထွင်းခိုးယူမှုတွေပြုလုပ်ခဲ့တဲ့အပြင်အရတားနေအိမ်အလုံး150ကျော်ကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့ရှမ်းလူခွင့်ရင်မန်တိုင် SHRF ကထုတ်ပြန်ထားပါတယ်အဲ့လိုမိရှုဖျက်ဆီးခံလိုက်ရတဲ့အတွက်မြို့ခံတွေဟာနေထိုင်စရာအိမ်မရှိတော့ပဲလက်တလုံးမှာနေဆက်ရအသည့်တွေဘုံကြီးကျောင်းဖျားကျောင်းစတဲ့နေရာတွေနဲ့မိုးမိတ်ပတ်ဝန်းကျင်ကကြေးရွာတွေမှာနေနေကြရပါတယ်မလဖတ်သမတ်ပတ်ထင်းမှာတော့မိုးမိတ်မြို့ထဲကိုပြန်လာနေကြတဲ့သူအနေငယ်ရှိပေမဲ့လေဒေတာခအများစုကတော့မြို့ထဲကိုပြန်မလာကြသေးဘူးလို့ဒေတာခတွေကပြောပါတယ်စစ်ကောင်စီတပ်ကဆလစ်တက်ဆွဲထားတာကြောင့်တိုက်ပွဲတွေပစ်ခတ်မှုတွေပြန်လည်ဖြစ်ပွားလာမှာကိုစိုးရိမ်ပြီးပြမလာကြသေးတာလို့ဆိုကြပါတယ်မိုးမိတ်ဒေသခံစစ်ရှောက်တွေထဲကအများစုကတော့သူတို့အတုံးလုံးတဲ့ပစ္စည်းတွေကိုပြလာယူပြီးတခြားဘေးလွတ်နိုင်မယ့်နေရာတွေမှာဆက်လက်နေနေကြရတယ်လို့ဒေသခံတွေကပြောပါတယ်စစ်ရှောက်အများစုကမိုးမိတ်ပတ်ဝန်းကျင်မှာရှိတဲ့ဖျားချောင်းဖုန်ကြီးချောင်းမြို့ဆောင်ကကျေးရွာတွေနဲ့လယ်ကွင်းတွေတောတောင်တွေထဲမှာပဲနေနေကြရတဲ့အပြင်တချို့ကတော့ကြောင်မဲပြည်ဦးလွေမန္တလေးစတဲ့မြို့တွေထိပြောင်းရွှေ့သွားကြသူများလည်းရှိတယ်လို့ဆိုပါတယ်ရှမ်းလူခွင့်ရင်မန်တိုင် SHRF ရဲ့ထုတ်ပြန်ချက်ထဲမှာတော့မိုးမိတ်ဒေသခံစစ်ရှောက်အယောက် 6,000 ကျော်ဟာဘီလွတ်နိုင်မဲ့နေရာတွေမှာနေနေကြရတယ်လို့ဖော်ပြထားပါတယ်ခုတော့ကချင်တိုက်ပွဲနောက်ဆုံးအခြေအနေနဲ့ပတ်သက်လို့ဘုံမူကြီးနော်ဘူးနဲ့ဆက်သွယ်မေးမြန်းချက်ကိုကြားကြရမှာပါကချင်လွတ်လပ်ရေးတောင်းတော် KIA နဲ့ပူပေါင်းတပ်တွေဟာလိုင်စာမြို့နီးဝန်းကျင်နဲ့ဗမော်ဒေါ်ဖုံရံဝိုင်းမော်မြို့နယ်ထဲကစစ်ကောင်စီတပ်စခန်းတွေကိုမတ်လ9ရက်နေ့မနေ့ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်မတ်လ10ရက်နေ့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကတိုက်လေရေတွေနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ KIO ကဆိုပါတယ်ဒီနေ့တိုက်ပွဲချင်းနေနဲ့ပတ်သက်ပြီးကုစောပွေးကမင်းမြန်းရံမှာတော့ဗိုလ်မှူးကြီးနော်ဘူးကခုလိုစပြောပါတယ်ဒီနေ့မနေ့ကဟိုကျွန်တော်တို့လိုင်စာနဲ့အဓိကဆုံးဖြစ်နေတဲ့ဟိုခရယာတောင်တို့ဘုံလေးတောင်တို့ဘက်မှာတိုက်ပွဲကတော့ဆက်ဖြစ်နေပါတယ်ဆာကဆာဘက်ကနဲ့လည်းအဲ့ဘက်မှာလေကြောင်းနဲ့ပြကိုတာရှိပါတယ်နောက်ဟိုနာဖို့တောင်စခန်းကနဲ့လေနေချီနဲ့ပြတာတည်းရှိပါတယ်အဲ့ဒီလေနေချီကြီးစံတရားတော့ကျွန်တော်တို့လိုင်စာလူနေရက်ကွက်ပေါ့အဲ့ဒါမှလည်းတလုံးကြပြီးမှဟိုတူပြပဲကမ်းပဲမှလည်းအဲ၃နေလုံးကြတယ်အဲဒီ၃နေလုံးကြပါတယ်အဲကျွန်တော်တို့လည်းစာပတ်ဝန်းကျင်ရဲ့အခြေအနေတော့လည်းဖြစ်ပါတယ်ခင်ဗျ KIA အနေနဲ့ကစစ်ကောင်စီစခန်းတွေကိုအခုလိုတက်ခတ်ရတဲ့အဓိကရည်ချက်ကဘာလို့ပြောလို့ရလဲဗျအဲ့ဒါကတော့အခုတိုက်နေတဲ့စခန်းတွေကတော့လုံခဲ့တဲ့2017-2023အဲ့ဒီနေ့မှာကျွန်တော်တို့အဲဆုတ်သွားတဲ့ကျွန်တော်တို့အလစ်လွတ်သွားတဲ့ကျွန်တော်တို့အစားတည်ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ပြန်ရဖို့ကျွန်တော်ကြိုးစားနေတာလည်းဖြစ်ပါတယ်နောက်တစ်ခုရှိတာကတော့အဲ့ဒီမြချနာပေါ်မှာကလန်ပေါ်မှာရှိနေတဲ့စခန်းတွေကတော့ကျွန်တော်တို့ပြည်သူလူထုဒီသွားရလာရနောက်ချက်ပေးတဲ့ချင်းချောက်တဲ့စခန်းတွေလည်းဖြစ်ပါတယ်နောက်အဲ့ဒါကြောင့်အဲ့ဒါကိုကျွန်တော်တို့ရှင်းဖို့ကြိုးစားနေတာဖြစ်ပါတယ်အဲ့ကြောင့်လေဆိုတော့ဟိုကျွန်တော်တို့ပြည်သူလူထုဒီအားလုံးကတော့ဒီနေဆက်တေတာမှာအဲဒုက္ခတွေဖြစ်သွားတာအခု10နှစ်ကျော်ဖြစ်ပါပြီအဲသူတို့ရဲ့ခြာနေမေးဒီအားလုံးကတော့သူတို့အတက်မဝန်းကျောင်းလုပ်စားမှုနေရတော့အဲ့ဒီကာလန်ဝန်းကျင်မှာပဲဖြစ်ပါတယ်သူတို့မဲလို့ကျွန်တော်တို့အဖွဲ့ဒီကျွန်တော်တို့အဲပြည်သူလူထုဒီဘာမှလုပ်စားလို့မရဘူးနော်အဲ့ဒါကြောင့်အဲ့ဒါတွေကပြန်လုပ်စားနိုင်ဖို့အတွက်ခြာနေမေးဒီပေါ့နော်အဲလုပ်နိုင်ဖို့အတွက်ကျွန်တော်တို့လည်းကြိုးစားတာဖြစ်ပါခင်ဗျဟုတ်ကဲ့အခုတိုက်ပွဲမှာ KIA အပြင်ဘယ်အဖွဲ့တွေကပူးပေါင်းပါဝင်တိုက်ခိုက်နေတာလဲဗျဟုတ်ကဲ့ပါပါတယ်ကျွန်တော်တို့PDF တို့ပေါ့နော် EA တို့ကျွန်တော်တို့ပါပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မနေ့ကနဲ့ဒီနေ့ဆိုရင်လက်ရှိအချိန်ထိစခန်းပေါင်းဘယ်နှခုလောက်တင်ထားပြီလဲဗျမနေ့ကနဲ့ဒီနေ့အခုချိန်ထိဆိုတော့73ခုလောက်ရှိပါပြီခင်ဗျ
今年阿龙帮阿罗是东哥批发的，怎么样？其他阿罗内个老师批发的，怎么样？是看几类个，还是看几类别 ？OK 吧。哦，某某牛呢？某某牛那个那帕卡，看的嘞，看几路表路哑巴的，都拆他的看批发的。那我今天就来啥呢？你个送品来的？分店不么子看？阿达嘞？看几批发的？那你打不懂不？那阿达看呢？看几批发的？那比如乎门里，这看嘞，都拆他的看批发的，阿达嘞，公龙，都退币抓币嘛，就能说阿都的得看的公龙，米修铁西来抓币，阿达你看咯，看西路比如哑巴的，江南咯，哦，开亚庄都，布列庄都，都农村也有他的，的价格是看的批发的怎么样？啊，古代那嘞是干几类咖哩？是野比花呀，不老野巴嘞呀？野鸡嘞，野鸡嘞，哦，南巴卡子看看嘞，都说野鸡嘞，看批巴嘞，就那肉嘞，石头的南疆舞的肉，竹塔的、鸡脚塔的，看的批巴嘞。然后缅甸布木啊嘞，地带有呗，就那肉内扎古青椒的，看批巴嘞。喏，你到布木啊嘞，地开亚当嘞，地布木嘞当古。透过旧的都是看起批发的，喏，门里啊嘞，地带把呗，地南嘛几波啊看批发的，多一来一啊，另外对，都是啊，那些别的经销的看批发的 ，OK。啊，古顶摆查的 scan 那个，白牛呢，这个 scan 那个呀？你啊，说外毛牛呢，白马把的看的，哦，门里都啊，还是奥美的。那个的龙卡斯看都那个罗的外蒙看外蒙牛呢，别个爸爸的，下面阿龙阿罗都不买牛呢，某某牛呢批发的。古天查的是讲是 test 看瑞尼嘛 ，scan 瑞不老实的嘞，比如设备拆开等于大部分是哪边阿拉家罗？这酒店罗，该要的密码嘞，是加班的，这酒店密码罗我们是有，然后就那罗嘞，另外的哈的阿罗设备嘛，再过一个罗我们批发的。古老台北的批发了嘞，宝马哦，比对这个版面标签嘞。阿龙阿罗台北今年的青马罗，是伊比对伊阿年年阿嘛批发嘞，喏，是讲西北个罗，都罗零零几年因嘞，杨家批的哈的，没人西巴嘞。那种农村的年阿嘛上，农村的年阿嘛上坡罗也几巴嘞。今年也这些事情，我的马尾也拿马皮扒嘞。大英大地大瑞，他个皮皮对呢，实实的对呢个，对呢媒体啊，工业网络大瑞个，对实皮开了皮扒嘞。对呢媒体啊，工业电厂那也包括通讯车里个，那些你家的米巴地图阿龙，虽然产品加巴些。